အားလုံးမင်္ဂလာပါခင်ဗျာပြတော့ကဝိတုဇလန်လေးကိုတင်ဆက်ပေးရမချေးကြားရလို့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူတွေ့ဆက်ကရဲ့ကဝေမောဆွေဇလန်လေးအပိုင်း၃ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ family မြန်မာ channel လေးကိုလည်းစပ်စခရိုက်လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာ ဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇာတ်လမ်းတွေပရလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ family မြန်မာ channel ရဲ့link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာ။ဒေါက်တာမင်းထင်ကျော်ကမမျှော်လင့်မယ်နဲ့ဥပ္ပံကောင်းထံကနေရလာတဲ့စာတာ ရင်ကတော့ရေတွင်းကြကြသလိုပဲတောင်မှမဟုတ်ရွက်လွင့်မှုကြံတော့လေးပင့်သလိုပဲများစွာဝမ်းသာသွားမိတယ်အဲ့လိုဝမ်းသာရင်ကတော့အကြောင်းနှစ်ချက်ရှိတယ်တစ်ချက်ကတော့သူစနဲ့အကြောင်းရာလေးနဲ့တွေ့ရတော့မှဖြစ်တာကြောင့်ဝမ်းသာရခြင်းဖြစ်ပြီးတော့နောက်တစ်ချက်ကတော့ကိုတောင်းတောင်းရင်သူ့ရဲ့ချစ်သူများနှင်းဖြူနဲ့တွေ့ရမယ်ဒါကြောင့်အဲ့ဒီရက်တွေတင်ပါပဲခီးထွက်ရန်အတွက်လိုအပ်တဲ့ပင်စင်မှ
ဘဲကိုခီးထွက်ဖို့ပြင်နေရတယ်မောင်ထေကျော်ပင်လယ်ဘက်ကိုခီးထွက်မှာပါဆရာကြီးသိကျင်တာလေးတွေရှိလို့ဆရာကြီးစီကိုလာခဲ့တာပါသိကျင်တာရှိရင်လည်းမေးဒေါက်တာမင်းထေကျော်ကဥပန်ကောင်ရေးပို့လိုက်တဲ့တစိသင်းမောင်းနဲ့ပတ်သက်တဲ့အကြောင်းအရာတချို့ကိုပြန်ပြောပြတယ်အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အဓိကအကြောင်းအရာကိုသိကျင်လို့ပါဆရာကြီးအဲ့ခါမှာတော့ဆရာကြီးကမင်းညှိထားတဲ့စေတံကိုတစ်ဖွာနှစ်ဖွာဖြွာပြီးတော့ပြောပြတယ်ဒီလိုအကြောင်းတွေကရှင်းနှစ်ပေါင်းများစွာကလေးကပင်လယ်သမုဒ္ဒရာတွေမှာပဲရှိကြရတာမောင်ထင်ကျော်လည်းစာအုပ်စာတမ်းတွေမှာတွေ့ဦးဖတ်ဖူးလိုက်မယ်ဖတ်ဖူးပါလေဆရာကြီးပင်လယ်သမုဒ္ဒရာတွေထဲမှာရှိတဲ့ဝိညာဉ်တွေကကုန်းမြူတွေမှာရှိတဲ့ဝိညာဉ်တွေထက်အကြီးအကျယ်ပိုများတယ်ဗျာဘာကြောင့်လဲဆရာကြီးသမုဒ္ဒစင်းနင်းတို့ပျက်စီးသွားရင်လူတွေအစုပ်လိုက်ပြောင်းလိုက်တည်ပြီးတော့ယာကြီးပျက်စီးကြတာဗာမြူရာတတိကံနဲ့နဂါတတိကံနှစ်နေရာထဲမှာတင်ပျက်စီးသွားတဲ့လေရင်တင်မောတွေဆိုတာနဲတာမှမဟုတ်တာဒီတော့တေချားတဲ့လူတွေကလည်းဘယ်မှရေတက်နိုင်မလဲမှန်ပါတယ်ဆရာကြီးဒါရင်ဘယ်ကမလဲအတ္တလန်တိတ်မြို့တော်ကြီးတစ်ခုလုံးရေအောက်ကိုရောက်သွားတယ်တူဝနာပုံမီမြို့တော်ကြီးလည်းတစ်ခုလုံးရေအောက်ကိုရောက်သွားတယ်အဲ့ဒီမြို့တွေကမရေမတွက်နိုင်အောင်များပြားလာတဲ့တေချီပျက်စီးတဲ့လူတွေရဲ့ဝိညာဉ်တွေကအကြောင်းမျိုးမျိုးနဲ့ပင်လယ်ပြင်မှာရှိနေကြအောင်ပါဆရာကြီးပြောတာမှန်တယ်ဝိညာဉ်တွေဒီလောက်များတဲ့ပင်လယ်ပြင်မှာတစ်စိတ်တမောနဲ့တွေ့ရတာလေဘယ်ဆမ်းမှမလဲအေးတခုတော့ရှိတယ်ရှိကလေးကပင်လယ်ပြင်မှာတွားလာနေကြတဲ့သူတွေကတစ်စိတ်တမောတွေရွက်လှိကြီးတွေကိုတွေ့ခဲ့ဘူးတယ်ဒါပေမဲ့လူတွေကတော့အန္တရာယ်ပေးတယ်လို့မကြားမိဘူးမှန်ပါတယ်ဆရာကြီးအခုတစ်စိတ်တမောကလူတွေပါတဲ့တမောနဲ့လေတွေကိုတမင်လိုက်တိုက်ပြီးတော့ဒုက္ခပေးနေတဲ့ပုံဒါကတော့အကြောင်းရှိတယ်တခုကဝိညာဉ်ကအညှို့မပြေတာကြောင့်တွေ့တဲ့မြတ်လူတွေကိုလိုက်ပြီးတော့အန္တရာယ်ပေးနေတာလည်းဖြစ်နိုင်တယ်။နောက်တစ်ခုကတော့တရားဟောကအကျံစီတစ်ခုခုရှိလို့တစေသိမောဖန်တီးထားတာလည်းဖြစ်နိုင်စရာရှိတယ်။အသေးချာစဉ်းစားပြီးပြောနေတဲ့ဆရာကြီးတူရိဆိုင်စကားကဒေါက်တာမင်းထေကျော်တို့အတွေ့အစတွေကိုလမ်းပွင့်သွားတယ်။ဆရာကြီးပြောတာကိုကျွန်တော်သဘောပေါက်ပြီ။ဒီတော့ပင်လယ်ကိုရောက်တဲ့ခါမှာအရင်ဆုံးလုပ်ရမှာကလူတွေကိုအန္တရာယ်ပေးနေတာတစေတုလားတစေအစ်စ်လားလို့သိအောင်လုပ်ရမယ်။အဲ့လိုသိပြီးရင်တော့တစေအစ်စ်ဆိုရင်တော့ပရလောကနဲ့သက်ဆိုင်တာတွေလုပ်ပြီးသူ့သဘောကိုသိအောင်လုပ်ရမယ်။ပရလောကသားတွေနဲ့အပေးယူညှိရတာမကက်ခဲလာဘူး။သူတို့လောကမှာအဖြစ်အမဲနှစ်မျိုးပဲရှိတာ။တကယ်လို့ပရလောကသားအတူဖြစ်တဲ့လူတွေဖန်တီးထားတဲ့တဆေဆိုရင်တော့ညှိလို့ရမှာမဟုတ်ဘူး။သူတို့ကိုနိုင်အောင်တိုက်ပြီးသူတို့ရဲ့အကြံစီတွေကိုပြည့်အောင်ဖြတ်နိုင်မှအန်ဒီယိုတွေပြီးမယ်။ဟုတ်ကဲ့အခုလိုပြောပြတာကျေးဇူးတင်ပါတယ်။ဆရာကြီးဆရာကြီးပင်လယ်ကဖျံမှာပဲဆရာကြီးစီကိုလာခဲ့တော့မယ်။အောင်မြင်ပါစေကွယ်။အဲဒါမှတော့ဒေါက်တာမင်းထင်ကျော်ကဆရာကြီးသူရိစာကိုနှုတ်ဆက်ပြီးတော့ပြန်ထွက်လာခဲ့တယ်။ဒေါက်တာမင်းထင်ကျော်ခီးထွက်တဲ့ခါမှာတော့ကျွန်တော်ကအဖို့ဖြစ်လိုက်လာခဲ့တယ်။တကယ်တော့ကျွန်တော်အနေနဲ့ဒီခီးမျိုးကိုတွားလာဖို့ပြင်မဲ့အခုလိုဒေါက်တာမင်းထင်ကျော်နဲ့အဆင်ပြေတဲ့ခါမှာတော့လိုက်လို့တဲ့ဆန္ဒရှိတာကြောင့်လိုက်ခဲ့ခြင်းဖြစ်တယ်။ကျွန်တော်ခီးထွက်တဲ့ချိန်မှာပင်လယ်ပြင်မှာရာသီဥတုကတာရတဲ့နှွေနှောင်းရာသီဖြစ်တယ်။အဲဒီရာသီကပင်လယ်ဘက်ကိုတွားရောက်ရန်အကောင်ဆုံးပဲ။က
ดีแทนเอาจากตัวบังก์มุดตรงเงินหาเราไหมถ้าเจ้ายาดีอุดกันเลยสู้ว่าเราไหมอะไรยาดีมีมาเลี้ยมูเปลี่ยนแทนเราเจ้าเป็นอะไรไปติดตาดูกูขี้ตัวลายยังไม่เต็มรูปจะน้องก็เลยยังว่าจะมัวตาเดียวพี่ตาเจ้าไม่ช่างเป็นเลยซาลาเรนมาเซ็งลาบีเม่สั่งเจ้าตัดเด้สั่งยาได้กูตัวเองหมดเลยเฮียเป็นอะไรมาสั่งลงยืดท่านี่ดากูสั่งมียาอยู่เนี่ยเรื่องยืนตรงทัดสุดพี่เด้ถ้าเจ้าเลยแต่โดนนักขี้กูมาตัวพี่ตาคุณลูกยาเดียวดูตายาได้เชื่อมีมาโรเจ้างาวิบันเต็มหมดจีเน่ขี้ตัวมาพี่ตาเจ้าส่วนสิ่งต่างไม่ชิบูเจ้างาวิบันขี้แต่เด็กเต็มหมดก็ตั้งรุ่นมีพี่ตาเลยเต็มหมดจีเว่เต็มหมดแล้วมันเนี่ยไอ้ขันยาสิ่งด้วยดาวดามินเทียกับไอ้อาซาทายาสิ่งเงี้ยเลยตัวไอ้ขี้กูตัวยามาด้วยยาสวาเชียนแล้วจะจานยาคุเลยตีพิมพ์ยาเลยป้าเจ้ามันเอาไม่ตีกันยาบูน้าไปก็ต้องยาวตัวเรามาเว่เอ็ดดี้พี่กูตียาเลยตอนนั้นเต็มโมจิก็นี่แหละไปสนานายใช่มารู้ตากีได้ชิวเงินตาเสกงานนี้สาดินทักขอลายาแล้วเดชาโลมีด้วยงานชิวเงินนี่กูจีเนี่ยเว่อัตเตอร์สานุพี่นี่เลยแต่พี่เนี่ยตีเลว่าเป็นเลว่าเนี่ยนี่แหละเลยค่ะช่วงนี้ยี่รีพี่นี่เลยมีเพียงอ่ะปมเจ้าลาเลยเลวไปมาแต่เลี้ยมิวสิยากงนั่นนี่กูตีเป็นเนี่ยเส้นสูงและแหลมยาเลยแต่เลี้ยยินนั่นเชื่อสยองอโมซงเลยอะไรกันเลยลงอะไรเข้ามาเนาะแต่เล่นใจเขาสิ่งกูเอาไว้กันเลยผู้มีอะไรยังคงมีเรื่องอาชีพเป็นเนาะแต่คู่บิดกูแต่ยังเนี่ยชนะกันเลยแต่เล่นเต็มหัวใจเราเนี่ยนี่วันเช้ามาเป็นเรื่องว่ากูทักแค่บีและอย่าไปมาและก็คงการจีกูใครที่มีอะไรเนาะใครงอผิวดีเสียดเด่นนอกจากเชิงกูขยันเลยเนี่ยนี่วันเช้ามาเนาะเป็นเรื่องพิงกูทักตัวบีสานะโน่นนี่นั่นกูเตะสองลาเลยเป็นเรื่องลุยเอทุบปุ่ยจีกูขยันเลยเต็มโมจิก็ดีลูกได้มองในลากยาแต่เรื่องเต็มโมจิน้องเด็กนี่มันจะสู้ใช่ไหมรอก็ต้องกูแค่ไม่ยาบีจนเราตีท่ามีเด็กชะกันรอก็ต้องนั่นนี่แหละเลยมั้ยดาวตาไม่เที่ยวอย่างมุยาก็ปูมือตะจ่อเที่ยงสีลาเลยพลูเล่มองเที่ยวก็ต้องนั่นนี่แหละเนี่ยมองเห็นอย่างมุยาก็ต้องมีพี่ลาบลาไอ้คำว่ารอดาวตาไม่เที่ยวก็พิมพ์พิมพ์ไปเลยแต่หนุ่ยลุงปูดังขันนี่ลูกโมมี่อันนี้เป็นปัญหาโมมี่อยากได้ไปไหมตอนนี้เนี่ยตัวปลาเลยมูน่ะมูงูยาเลยจ้ะเนี่ยแล้วสั่นลาตัวไปเสียเตเล็กกับยาสั่นลาว่าลาบยาทำให้แม่สู้ลุยงูมาติดติดลุยเสียงเปล่าเช่นเนี่ยวันนี้เราเดียวกันเช่นเนี่ยพี่เวนี่ยาเลยค่ะกูรู้ไปแต่จอมหูเลยพี่ตาตากูรู้เสียงเปล่ามาไปตียาเราเลยตาเธอมองที่จอยเช็ดตัวก็ที่ก็ต้องมาสิลุลาตัวก็มีอันนี้ผิวสีสูเรไม่คลีนเนี่ยปัตตะเข็มงูเปล่าเปล่าเลยโอ้ท่าช่างงูท่าสูดีขี้กับเด็กเช็คคนนั้นเช็คเปียขี้เสียมีว่าเขาล่ะตัวก็เปลี่ยวมีแต่กองเงินเปียเลยแต่เมื่อวานนี้เล่นจีดอกค่ะเสียมันกันจีก็เล่นมีอาบีดีกว่ามาเราสาวอู่รีก็สาดด้วยอาบีเด็กตากันเองก็ต้องมาเลือกคนเนี่ยด้วยมาอังกูสมบูรณ์มาเราเสียงเงินจะสุดที่ท่าเราเล่นมีอะไรเลยไอ้เนี่ยกันเองเนาะกันจีเต้าเปลี่ยวมาตีท่าเลยทำไมสิเนี่ยทำไมสิเนี่ยถึงได้เข้ามาเราเนี่ยมาในงานต่างประเทศจะแข่งวิจารณ์อย่างอังกูสมบูรณ์ขอจะไปนอกไปไปยังหนองลูกคนในยาวยาวลาเลยไอ้เนี่ยชีเดกันมาพอมาเจียวจีเดียวชีเดไอ้เนี่ยมาต้องไปก้มยิ้มส่งในยาไปจันรุขี้เสงอ่ะส่งตาจับไปทวีแม่เลยกันมองกูรอแต่คนไม่ได้กูแต่มองก็ไปยังหนองงูส่งกูกูไปบีรอป้าจะมีว่าดึงกูกูเห็นตัวเลยดาวดามีเทียวการอก็ต้องกูมีนี่กันเลยก็ไอ้เด็กพี่มีพี่จะเจ้าในชีเนียในพี่ก็จี้อาตัวเองยังมองเสียพี่ไปตัวกูจี้อะไรเต็มหัวจิตพี่พี่กันนี่เรากูจี้ไปแล้วนี่กูรู้หน้าเลยลูกที่นี่เลยน้องสมาร์โรกังบอกกูตะคุยอะไรจันรุ่นเนี่ยเสกันตะวันมาชี้ในใจเลยอังอาจิกาที่สิ่งกูขอไปแล้วมีอันนี้พี่รู้จังกูมีไหมอ่ะอะไรกูไปตีอะไรมันตีแบบสีบ้ามันเสียกูแทนพงเชียงสุราในเมจีแบบนี้ก็ต้องได้มีลงมันตีได้ลงสีบ้ามันละตัวเองอ่ะอันนี้ว่าเยอะกว่าที่มาชี้เลยเต็มหัวสิ่งนี่แหละไม่ไหวละกูอย่าไอ้ลูกพี่ก็ไปดูไลฟ์ปุ๊บไปเลยตัวพี่ก็ได้ใจเมย์เซมันนี่เราตัวอะไรอยู่เนี่ยมีอันนี้พี่รู้ได้เชี่ยวเยอะตัวเลยดาวดามินที่ยอมยีเนาะมีอันนี้พี่กูได้ทั่วลาบิโลจูเลยเฮ้ยมาเจ้ามาจ้าป่ามาจ้าเนี่ยไปรู้ยอดอะไรเลยลาแม่แม่ตีเย่เจ้ามากูได้เต็มหมดสิกูลาจูเลยย่าบาร์เลยมีอะไรเย่เจ้ามาจ้าไปทั่วลาดากรอมีอะไรเนี่ยด้วยเจนุลีน้องที่เจ้าการอยี่จีเนี่ยเจ้ากี่สาเลยสิโลลาเกล่าเทมาเพื่อเบี้ยสิเดพี่เนี่ยไม่สับไปไหมอะไรแบบนี้หรออะไรเงี้ยขอตัวเลย
ဟူထန်ဖုန်ရှင်ကအသက်50ကျော်အရွယ်ကသာရှိသေးပြီးတော့သဘောမနှောကောင်းသူတို့ဖြစ်တယ်။မြန်နေဖြူကမိတ်ဆက်ပေးတဲ့အခါနားလဲစော်နေပဲ။ဒီမှာတော့ဘာမှအားနာစရာမရှိဘူး။တမီးရဲ့မိတ်ဆွေတငယ်ချင်းဆိုတော့လေလွတ်လွတ်လပ်လပ်သာနေလူတဲ့ကုညင်ရှိနေတမီးစီမှာပြောအဲ့လိုပုံမှန်လေးလေးပြောတယ်။မြန်နေဖြူကတော့မမျှော်လိမ့်မဲ့ချစ်သူရောက်လာတာကြောင့်များစွာပျော်ရွှင်တက်ချမှုဖြစ်ပြီးတော့အပေါ်တက်ကနေနေရာထိုင်ခွင့်နဲ့ဆင်ဆင်ပေးတယ်။ညနေပိုင်းထမင်းစားပြီးချိန်ရောက်တဲ့အခါမှာအေကမ်းမှာပြန်ဆုံတဲ့ကဒေါက်တာမင်းထင်ကျော်ကလာရင်ကိစ္စကိုပြောပြီးတော့ဥပန်ကောင်ရေးပြလိုက်တဲ့စာကိုထုတ်ပြလိုက်တယ်။ဦးထန်ဖုန်ရှင်ကအဲ့ဒီစာကိုဖတ်ပြီးတော့တအံ့တော်ဖြစ်သွားတယ်။ဆေးဆရာကြီးဥပန်ကောင်ကိုကြုတ်ကောင်းကောင်းသိတယ်။တလောကမှာဒီကငားရီဝတ်သွားတဲ့ဆက်လင်းနဲ့စမင်ကျုံးကိုလိုက်သွားတာ။သူဒီစာရေးလိုက်တာကြုတ်ဖြစ်အတော်ကလေးကိုကျေးဇူးတင်ရမှာပဲ။ဘလို့ကြောင့်လဲ။အခုမှစကားဆက်မိလို့ပြောရအောင်မယ်။အခုတလောပင်လယ်ပိုင်းမှာဘာတွေဖြစ်နေလဲမသိဘူး။ငါဖန်ထွက်တဲ့ဆက်လေတွေလေတွေမကြခဏပြက်စီကြတယ်။တချို့လည်းအဆရှာမရအောင်ပျောက်သွားတယ်။အတော်များများကတော့ကျုပ်စီမှာငါးပစုံတွေ့နေတဲ့လူတွေဆိုတော့အခုတလောကုံကြီးအဝင်အတော့ကိုကြာဆင်းသွားတယ်။အဲ့ဒါဘယ်လိုလုပ်ရမလဲမသိရဖြစ်နေတော့အခုခမားတို့ရောက်လာတော့အတော်ပဲဖြစ်သွားတယ်။အရင်ကရောဒီလိုဖိပြက်မျိုးတွေဖြစ်ခဲ့ဘူးလား။ဒီဘက်ဒီမှာတော့မကြခဏထူးဆန်းတာတွေဖြစ်နေတာလေ။ဒါထက်ခမားတို့ကဒီကိစ္စကိုဘယ်လိုလုပ်ကြမလဲ။အဖြေသိရအောင်တော့အရင်လောက်ကြမှာဒီကနေဥပန်ကောင်ရှိတဲ့ဆမင်ကျုံကိုသွားမယ်ဘယ်တော့သွားမှာလဲဒီမှာလိုရာလေးတွေစုဆောင်ပြင်ဆင်ပြီးတာနဲ့လိုက်သွားမှာဒီအတွက်ဘာတွေလုပ်မလဲဆက်လေတစ်စင်းပလဲငုတ်တဲ့ရင်းငုတ်ကရိယာတွေနဲ့ရင်းငုတ်ကြွန့်ကျင်တဲ့လူတွေလိုတယ်ဒီမှာရနိုင်မယ်ဆိုရင်တော့ခဏငှားကြပါလေအဲ့ဒီတော့မပူပါနဲ့ဗျာကျုပ်စီမှာအတုံးမပြူဘဲနဲ့နားထားတဲ့ဆက်လေတွေကကြိုက်တဲ့ဆက်လေသာယူသွားပါရင်းငုတ်ကရိယာတွေကလည်းမခက်ခဲလာဘူးကျုပ်မဆွေပလဲငုတ်တဲ့လူတွေစီကနေယူပေးလိုက်ပါမယ်။ဘယ်မှာရနိုင်လဲ။စမင်ကျုံးမှာရှိတဲ့မိမောင်ကိုသာတွေ့အောင်ရှာပြီးခေါ်ပါ။ပင်လယ်မှာသူ့လောက်ရေငုတ်ကျွမ်းကျင်တယ်လို့မရှိဘူး။အခုလိုကိုညီပေးတာကျေးဇူးတင်ပါတယ်ဦး။ရပါတယ်ကွယ်။ကျုပ်သမီးနဲ့ကရင်းနှီးတဲ့သူတွေပဲ။နောက်ပြီးတော့ခမားတို့ဆောင်ရမယ့်ကိစ္စကကျုပ်တို့ရဲ့အကျိုးစီးပွားအတွက်လည်းအထောက်အကူဖြစ်မယ့်ကိစ္စပဲ။ဒီလောက်အကူအညီပေးရုံနဲ့မဟုတ်ဘူး။လိုအပ်တဲ့စားနပ်ရိက္ခာနဲ့အသုံးဆောင်ပစ္စည်းတွေကိုပါပြေဆုံးထည့်ပေးလိုက်ပါမယ်။ဒါပြင်လန်ခီလက်ကျွမ်းကျင်ပြီးတော့အားကိုရတဲ့ကျုပ်ရဲ့မန်နေဂျာမောင်ကျော်စွာကိုပါအဖို့ထည့်ပေးလိုက်မယ်။အဲ့လေလူရည်သေးမရှိအောင်စီစဉ်ပေးရဒေါက်တာမင်းထင်ကျော်တို့တို့အများစွာအဆင်ပြေသွားတယ်။စကားဝိုင်းတင်ပြီးတဲ့နောက်မှာတော့ဒေါက်တာမင်းထင်ကျော်နဲ့မြန်နင်းဖြူတို့ကအေးအေးဆေးဆေးပဲစကားပြောခွင့်ရခဲ့ကြတယ်။ကျမတော့မမျှော်လိမ့်မဲ့မောင်ရောက်လာတာတိတ်ပြီးတော့ဝမ်းသာတာပဲ။မောင်လေးဝမ်းတာတာပေါ့မြလေးရေမြလေးစီကစာရကလေးကသတိရနေတော့မမျှော်လင့်မနဲ့ဒီအစဉ်စဉ်ကပေါ်လာတော့အတော်ပဲဖြစ်သွားတယ်ဒါထက်မောင်ကပင်လေဘက်ကိုဘယ်တော့ထွက်ကြမှာလဲဒီမှာအစဉ်စဉ်တွေပြီးတာနဲ့တွားလိုက်မယ်သတိဝိရိယတော့ထားပါမောင်ပင်လေပြင်းဆိုတာအန္တရာယ်သိမ့်များတဲ့နေရာမျိုးပဲစိတ်မပူပါနဲ့မြလေးမောင်အနေနဲ့ဒီထက်အန္တရာယ်များတဲ့နေရာမျိုးတွေကိုတော့မှတွားခဲ့ဘူးလေစိတ်ပူစရာမရှိဘူးမောင်အနေနဲ့စိတ်ပူရတာတခုပဲရှိတယ်။ဘာများလဲမောင်။မြားလေးနဲ့နေဖို့ရေးဒီကိစ္စကိုမြားလေးကရောဘယ်လိုစီစဉ်ထားလဲ။ကျမလည်းမောင်နဲ့မဝေးချင်တော့ဘူး။မောင်သဘောကျတယ်လို့သာစီစဉ်မှာ။ဒီလိုဆိုရင်တော့မောင်ပင်လယ်ကပြန်လာပြီးတဲ့နောက်ရန်ကုန်ကိုမပြောင်းခင်အကိုတို့နှစ်ယောက်လက်ထပ်ဖို့ကိစ္စကိုမြားလေးဖြစ်ပေစီမှာခွင့်တောင်းပြီးတော့စီစဉ်လိုက်တော့မယ်။အဲ့စကားကြတဲ့အခါမြားလေးဖြူကပြောပြီးတော့ခေါင်းငြိမ်ပြတယ်။အဲ့ဒီပြောင်းကတော့ချစ်တုံနှစ်ဦးအတွက်အလှဆုံးပြောင်းမယ်။ဒေါက်တာမင်းထင်ကျော်တို့ပင်လယ်ခီးထွက်တဲ့ခါမှာတော့ဥထန်ဖုန်ရှင်ကဆက်လေပါဝင်ဒေါက်တာမင်းထင်ကျော်အလိုရှိတဲ့ပစ္စည်းတွေအားလုံးကိုစီစဉ်ပေးလိုက်တယ်။ရင်ကုန်ရမှာအသုံးပြုတဲ့ကိရိယာတွေနဲ့လမ်းလမ်းကိရိယာတွေပြင်ပင်လယ်ပြင်မှာပင်လယ်တွေများလှေတွေနဲ့တွေ့ပါကခုခံတိုက်ခိုက်ရန်အတွက်တနတ်တချို့တော့ထည့်ပေးလိုက်တယ်။ဆက်လေပါမှာလည်းပင်လယ်ပြင်မှာကျွမ်းကျင်တဲ့လူသမားတွေပါလာတယ်။အဲ့ဒီပြင်သူတို့ကိုအကူအညီပေးရန်အတွက်ကျော်စွာဆိုတဲ့လူရွယ်တစ်ယောက်ပါလာတယ်။ကျော်စွာကအသက်30အရွယ်ရှိပြီးတော့ဖြက်လက်တက်ကြွတဲ့လူရွယ်တူပဲသူကခေတ်ပညာအတန်အသင့်တက်ရုံမကပဲနဲ့ပင်လယ်ပြင်နဲ့ပတ်သက်ပြီးအတွေ့အကြုံများစွာလည်းရှိတယ်။ဒါကြောင့်လဲဥထံဖုန်ရှင်ကမြန်နင်းဖြူလက်ထောက်မန်နေဂျာအဖြစ်အလုပ်ခံနိုင်ခြင်းဖြစ်တယ်။ကျော်စွာကဒေါက်တာမင်းထင်ကျော်တို့နဲ့အတူတူခီးထွက်ခွင့်ရတာကြောင့်များစွာကျင်းနဲ့ဝမ်းသာနေရန်ရှိတယ်။ဒေါက်တာမင်းထင်ကျော်အနေနဲ့လည်းကျော်စွာလိုလူရွယ်တူနဲ့ခီးတွားရတာကိုများစွာသဘောချမိတယ်။စိတ်ကန်းကနေဆက်လေဆက်ထွက်လာပြီးပင်လယ်ပြင်ကိုရောက်ခဲ့တဲ့ကကျော်စွာကအနားရောက်လာပြီးတော့ကံယူတဲ့တစ်ချောင်းမှာရှိတဲ့
ထူးခြားထင်ရှားတဲ့နေရာတွေကိုပြောပြတယ်။ကျွန်တော်ကတော့ဆရာတို့နဲ့ခီးထွက်ရတာသိသဘောကြတယ်။လိုတာရှိရင်ပြောပါဆရာ။အခုလို့စီစဉ်ပြတာကိုပဲကျေးဇူးတင်လာပါပြီ။မောင်ကျော်သွား။ဒါထက်မေးရအောင်မယ်။အခုလို့ကိစ္စတွေမပေါ်ခင်မှာဒီကံယူရနဲ့ပင်လိုက်တဲ့ဝိုင်းမှာတူတူချာချာဖြစ်တာတွေရှိလား။အဲ့လိုမေးတဲ့အခါကျော်သွားကစဉ်းစားတယ်။ဘလို့ထူးခြားမှုမျိုးလဲဆရာ။တာမန်ထပ်ပို့ပြီးတော့ထူးခြားတဲ့ဖြစ်ပျက်တွေပါ။ဒီပင်လယ်ပြင်မှာတော့ထူးထူးခြားခြားဖြစ်တာတွေကတော့အများကြီးရှိတယ်။ဒါပေမဲ့လွန်ခဲ့တဲ့3နှစ်လောက်ကတော့ဒီပင်လယ်ပြင်မှာထူးထူးခြားခြားဖြစ်ပျက်တခုရှိတယ်။ဘလို့များလဲပြောပါဦး။မြန်မာပင်လယ်ရေပိုင်နဲ့အဆက်နားလောက်မှာပင်လယ်နက်လို့အမည်ပေးထားတဲ့နေရာတခုရှိတယ်။ဘာကြောင့်ပင်လယ်နက်လို့အမည်ပေးထားတာလဲဆိုတော့အဲ့ဒီရေပြင်တစ်ဝိုက်မှာရှိတဲ့ရေတွေအလုံးကအနက်ရောင်တွေဖြစ်နေတော့ပဲ။အထူးဆက်မလား။ဟုတ်တယ်။အဲ့ဒီနေရာမှာမှရေချောင်းပြောင်းပြန်စီတဲ့နေရာတခုရှိတယ်။အဲ့နေရာကလှိုင်းထံပြီးတော့ဝဲခဲ့ရလည်းများတယ်။တော်ရုံစက်အားမကောင်းတဲ့လေတွေအဲ့ဒီဝဲတွေရောက်သွားရင်ပြန်ထွက်ဖို့မလွယ်ပဲနေမြုပ်တာများတယ်။ပင်တဲ့လူသမားတွေကတော့အဲ့ဒီနေရာကိုကဝေမော်လို့ခေါ်တယ်။ဟင်ကဝေမော်ဟုတ်လား။အဲ့ဒီနေရာကိုရေချောင်းလွှဲပြီးရောက်သွားတယ်လေတိုင်းပြန်မလာနိုင်လို့ကဝေမော်လို့အမည်ပေးထားကြတာ။လွန်ခဲ့တဲ့3နှစ်ကတော့ကဝေမော်ဆိုတဲ့နေရာမှာနိုင်ငံခြားသားတွေပါတဲ့သမော်တဆင်းပျောက်ချင်းမလားပျောက်သွားတယ်လို့သတင်းကြားလိုက်တယ်။ပင်လယ်ထဲမှာမြုပ်ပြီးပျက်စီးသွားတာလားကျွန်တော်တို့လည်းတိတိကျကျတော့မသိလိုက်ရဘူးသက်ဆိုင်ရာတိုင်းပြည်ကလူတွေလာရှာတော့မှပဲသတင်းကြရတာအဲဒီအကြောင်းကိုကြားတဲ့အခါမှာတော့ဒေါက်တာမင်းထင်ကျော်စိတ်ထဲမှာမွန်စတာသင်္ဘောကကပရင်တာခင်ရေးသားထားတဲ့စာနဲ့သူတို့သင်္ဘောနင်းမြုပ်ပျက်စီးတဲ့နေရာကိုညွန်ပြတဲ့မှတ်သားတွေကိုပြန်သတိရမိတယ်ဒီနေရာကကြောစွာပြောပြတဲ့ပင်လယ်နက်မှာရှိတဲ့ကဝေမော်နေရာများဖြစ်လိမ့်မလားလို့တွေးလိုက်မိတယ်နောက်တော့ဘာတွေဖြစ်ကြသေးလဲမောင်ကျော်သွားကဝေမော်မှာအဲ့ဒီတင်မော်ပျောက်သွားပြီးတဲ့နောက်ဘာမှမကြားရဘူး။ဒါထက်မောင်ကျော်သွားကဒီနေရာတွေအကြောင်းအတော်ကလေးကိုတိထားပုံရတော့မေးရအောင်ပဲ။ကဝေမော်ရှိတဲ့နေရာနဲ့အနည်းဖန်ဝင်ချင်မှာကျွန်းနေရောရှိတာ။ကျွန်တော်တော့သိမသိဘူး။ပင်လယ်ထွက်တဲ့လူသမားတွေပြောတမ်းကြတာကတော့အဲ့ဒီဘက်မှာလူမနေတဲ့ကျွန်းတွေရှိတယ်လို့ကြားဘူးတယ်။ဒီနယ်ဘက်တွေမှာတော့အဲ့လိုလူမနေတဲ့ကျွန်းတွေအများကြီးရှိတယ်။မောင်ကျော်သွားတို့ပင်လယ်ပိုင်းထေသွားတယ်မှာစမ်းကြတယ်ဖြစ်တွေ့အများကြီးရှိတာပေါ့နော်ဖိတ်တဝဲကော့တောင်းပါဝင်တင်းတားကြီးကမ်းမြောင်ဒေသတွေမှာတောတောင်ထူထပ်တာလေတချောင်းရှိကမြောင်ဟောင်းကြီးတွေရှိနေတော့ထူးဆန်းတဲ့ဖြစ်ပျက်တွေကတော့အများကြီးရှိတယ်ဟိုတလောကတောင်မှဘိတ်ဘတ်မှာထူးထူးဆန်းဆန်းဖြစ်တခုပေါ်လို့သတင်းစာတွေထဲမှာအကျယ်တဝင်းဖော်ပြထားတာရှိတယ်သတင်းစာကိုကျွန်တော်တင်ထားတာရှိတယ်အဲ့လိုပြောပြီးတော့ဆက်လက်ခန်းထဲမှာထားရှိရန်တူတဲ့သတင်းစာတစ်စောင်ယူလာပြီးပြတယ်သတင်းစာကမကြခင်လပိုင်းကမှထုတ်ဝေထားတဲ့မန်တိုင်းတရင်စာဗိတ်ခရိုင်တောနဲ့တွင်ကထူးဆန်းတော့ကြေးရတရား1960ပြည့်နှစ်စက်တင်ဘာလ10ရက်နေ့ထုတ်မန်တိုင်းတရင်စာမှာတော့ဗိတ်ခရိုင်တရင်တော့ဥပြုတင်ရဲ့တရင်ကိုကုတ်ကားပြီးဗိတ်ခရိုင်အတွင်းမှာရှိတဲ့ထူးဆန်းတဲ့ကြေးရတရားရှိနေကြောင်းတရင်တပုတ်ဖော်ပြပါရှိတယ်တွေ့ရှိပုံကမြေမြို့ကြောင်ငယ်ရက်နေ့တစ်ခုတ်လုပ်ငန်းနဲ့အသက်မွေးသူဒူမန်ဦးစီးတဲ့မုစီမောင်တင်စိန်တို့ပါတစ်ခုတ်တမတစုကတစ်ခုတ်ရန်အတွက်ဩဂေါလာတင်မှာကဟန်ကြီးရွာကိုတောက်ရောက်ခဲ့ကြတယ်လို့ဆိုရယ်ကဟန်ရွာရောက်မှာတော့အဲ့ဒီရွာကလှေငါးစင်းနဲ့ပူပေါင်းပြီးတော့လေတစ်ချောင်းပေါသွားမှရှိတဲ့တတော်ကြီးတွင်းကိုတက်တွေတောက်ရောက်ခုတ်ခဲ့ကြတယ်တတော်ကြီးကမြေမြို့နောက်တောင်ဘက်မှာရှိပြီးတော့လေ6စင်းနဲ့တောက်ရောက်တက်ခုတ်ရွာကနေဒူမန်ဦးစီးတဲ့လေကမျက်စိလဲပြီးတော့လမ်းမတော်ခဲ့တယ်ဩဂလာနောက်ဆုံးဘက်မှာတော့လေကချောင်းငယ်လေးတွင်းကိုရောက်ရှိသွားပြီးတော့မှောင်စားပြိုးချိန်မှာတော့ကြေးရွာကြီးတရားကိုတွေ့ရတာကြောင့်ဝမ်းမြဝမ်းသာပဲကန်းကိုတက်လိုက်ကြတယ်လို့ဆိုရယ်ကျေးရွာကန်တက်မှာတော့မိမောင်းနဲ့ထိုးထားပြီးယူနီဖောင်းဝတ်ထားသူတွေကသူတို့လှေကလေးမှာရှာဖွေကြတယ်။ဒူမန်နဲ့တော့ကမျက်စိလည်းလမ်းမလာပြီးတော့စားစရာစံအောင်မရှိတော့ကြောင်းပြောပြရာကျေးရွာကသမင်းစီစဉ်ပေးပြီးတော့စားစရာစံလဲပေးရခဲ့တယ်။တောင်ကြီးပက်လယ်မှာအိမ်များနဲ့စီစီကကရှိပြီးတော့တောင်ပေါ်ထပ်မှရှိတဲ့ဖုံးတော်ကြီးကြောင်းလို့တော့နေရာမှာတော့အိုးစီပုံပေါင်းတီးပြီးတော့ပွင့်လန်းသပင်ကျင်းပနေတာကိုလည်းတွေ့ကြရတယ်။ဒူမန်တို့ဖွဲ့ကကန်တက်ကိုတက်ခွင့်ရတဲ့ပြင်နက်နက်မုံမလင်းမီရွာကနေထွက်ခွာခဲ့ရတယ်လို့ဆိုတယ်။မိမျိုးကတော့ဩဂုတ်လကောက်ပိုင်းမှာအခုလိုစီကားပြီးတော့ခေတ်မီလျှက်စနီတွေတွန့်ညိထားတဲ့ကြေးရွာကြီးမျိုးတစ်ခါမှမတွေ့ဘူးတဲ့အားလျော့စွာ1960ပြည့်နှစ်ဇူလိုင်လ10ရက်နေ့မှာတော့သတင်းထောက်ဦးပြိုတင်ကိုအတွေ့အကြုံနဲ့ပြောကြခဲ့တယ်။ရှေးခါကတော့တင်မာတာတချို့အခုလိုသောဖြစ်ရမျိုးကိုကြုံတွေ့ခဲ့ရဘူးတယ်လို့ဆိုပြန်တယ်။အင်းသတင်းကိုဖတ်ရတာတော့တိဘက်တောင်တန်းနေမှာမုတ်ဆိုးတယောက်မျက်စိလဲပြီးရောက်သွားတဲ့ထူးဆန်းတဲ့ရွာကြီးတူရွာကိုတော့တတိယရတယ်
ไอ้ลูกดาวดาเม้นท์ที่ยองก็เผอเลยเอ้อล่ะบลูยอมุผิดมั้ยลูเสียแท้เลยจ่อซอก็มีတော့ต้อน่ะจีเดมาเลี้ยเสร็จมีอยู่แท้งลิ้นนี่เลยสรอกตําหมันยอมุတော့ผิดနိုင်มูปราโลกตาฤพันธ์สินทาได้ยอมุก็ผิดมาแท้เลยบราโลกตาฤสรอกบลูမျိုးซาฤผิดมั้ยลูเสียแท้เลยดิโลพันธ์สินเล่ရှိတာก็တော့ตုံမျိုးတော့ပဲရှိတယ်ပထမကတော့ဥษาဆောင်တွေကဒီလိုยอมุพันธ์สินနိုင်มาတယ်ဒုတိယကတော့ တတိယကတော့အတူတူကပုံသားတွေဖန်ဆင်းထားတဲ့ရွာတွေလည်းရှိတယ်သူတို့တွေ့ခဲ့တဲ့ရွာကတာမန်မဟုတ်ဘဲနဲ့ပရာလောကသားတွေဖန်ဆင်းထားတဲ့ရွာဖြစ်ကြောင်းတတ်တည်တခုကစိုင်းနံပုံစံတွေကြားခဲ့ရတဲ့ချက်ပဲပရာလောကသားတွေကသူတို့ဖန်ဆင်းထားတဲ့ရွာတွေနေရာတွေကိုလူတွေရောက်လာတဲ့ခါမှာတော့စိုင်းပွဲတွေဇက်ပွဲတွေနဲ့ပြလည်းရှိတယ်ဒါကြောင့်တက္ကုတ္တမတွေရောက်သွားတဲ့နေရာကပရာလောကသားတွေဖန်ဆင်း
ကျွန်တော်ရောက်သွားတယ်သူတို့ဆက်လီစိတ်ကန်းကိုရောက်တာနဲ့အဲ့ဒီရွာမှာပင်ရှိနေသေးတယ်ဥပန်ကောင်းကစင်းကြိုပြီးရွာလူကြီးဦးစမုံထန်နေကိုခေါ်သွားတယ်မောင်ထင်းကျော်ကုလို့ရောက်လာတာကျုပ်ပြင်တိတ်ခွန်းတာတယ်ကျွန်တော်လည်းဥပန်ကောင်းနဲ့ကုလို့ပြန်တွေ့ရတာဝမ်းသာပါတယ်ဗျာတောက်တာမင်းထင်းကျော်တို့ရောက်တဲ့ခါမှာတော့မြားတင်းကျူကရွာကမင်းကလေးတွေကိုခေါ်ပြီးတော့စားတောက်ရန်စီမံပေးရတယ်တော
อุบังกองก็ดาวดาเมนเทนอยู่ในนิมมองโนตองยาของไม่สับไปเลยเดเสียในตุยาระวันตาบาร์เลยเสียจีอุบังกองก็รอเสียยาเจ้าเนี่ยกูเปรียบเทียบทาบาร์เลยเจ้าเลยก็ต้องยาวขึ้นเลยก็กูนิมมองยาเจ้ามุติยาเลยเป็นเลยพี่มาโรอัตโตกูจวนจีเนลุติยาเลยนิมมองก็เปรียบหนีไปรอเจ้าก็เป็นเลยพี่มาจวนจีเนลุเสียก็เลยโตตองสงสารตัวยาเลยครีมาอัตโตกูเลยกูจวนจีเนลุติยาเลยพาไปพี่เสียรู้เนี่ยดูแลตัวยาเลยสุดาเจ้าวันตาบาร์เลย ไอ้ลูกปุ่มมันเลยไม่เปลี่ยนไอ้น้ำมารอนิมมองก็ตุ่งจงตุ่ยกี่อะไรอภิเพียรดีกว่าเปลี่ยนเลยเปลี่ยนเลยเต็มโอกาสก็คงเดินเต็มโอทเซนไม่เปลี่ยนเต็มโอทเซนเราอันไหนยังตกทาร์เลยนอกจากก็เต็มโอทเซนเราไม่ยอมเลยเล่นไปไหมลูกที่เอามาไม่ตุ่ยอยู่นอกไปรอเต็มโอทเซนเราอ่ะเปล่าเปลี่ยนเลยเต็มโอสู้จิตเซนมาเสียกูนิมมองนู้นเลยก็วันที่ตัวเป็นเอาไปลูกเพื่อตัวเลยสุดาไม่ได้ตีเลยไม่นิมมูวิ่งก็ยาวดอกไม่ยอมเล
လဲတဆေသိမော့ဖြစ်နိုင်လားအဖြေသိရအောင်တော့စူးစမ်းရမှာပဲဒါထက်ကိုနီမောင်တို့ပင်လည်းထွက်နေကြတာကဝေမော်ထိရောက်ဘူးကြလားမော်တွင်းတော့မရောက်ဖို့ဘူးလေအဲ့ဒီနီးပတ်ဝန်းကျင်ထိတော့ရောက်ဘူးတဲ့ဆရာကျွန်တော်တို့အဲ့ဒီနေရာပတ်ဝန်းကျင်ထိသွားပြီးတော့စုံစမ်းကြရလိမ့်မယ်ကိုနီမောင်တို့၃ယောက်လိုက်ပေးနိုင်ရမလားလိုက်ပေးပါမယ်ဆရာအခုဆိုရင်ကျွန်တော်တို့ကျုံးကလူတွေနဲ့မကဘူးတခြားကျုံးကလူတွေပါတဆေသိမော့နဲ့တွေ့ပြီးတော့ဒုက္ခရောက်နေကြတယ်ဒီကျုံးလေးတွေကလည်းတချို့ပြန်မရောက်နိုင်ကြဘူးလေဒီကိစ္စကိုဖြေရှင်းနိုင်မှအားလုံးအတွက်ကောင်းမှာဆိုတော့ကျွန်တော်တို့လိုက်ပြီးတော့ဆောင်ရွက်ပေးပါမယ်လို့ပြောတယ်ကိုနီမောင်ရဲ့စိတ်ဓာတ်ကိုတော့လေးစားပါလေဗျာဒေါက်တာမင်းထန်ကျော်ကချီးကျူးတယ်ရွာလူကြီးစမုံထန်ကလည်းရင်းကိုကျွမ်းကျင်တဲ့လူသမားတို့ကိုထည့်ပေးလိုက်မယ်လို့ပြောတယ်အဲ့နောက်မှာတော့နောက်တနေ့မနက်ပိုင်းချိန်မှာခီးထွက်ကြရန်အတွက်အစီအစဉ်ဆွဲတဲ့ခါမှာတော့နေမောင်ကသူ့ရဲ့သဘောကိုပြောတယ်တဆေသိမောင်ကိုညအချိန်တွေ့ရတာဆိုတော့ကျွန်တော်တို့အခုညပဲပင်လယ်ပြင်ထွက်ပြီးတော့အချင်းနေလစ်လာကြရင်ပုံမကောင်းဘူးလားဆရာအေးဒါလည်းကောင်းတာပဲသူ့ရဲ့အချင်းတွေကိုကြိုပြီးတော့သိရတယ်ဒီလိုဆိုရင်တော့ဒီနေ့ညပဲပင်လယ်ပြင်ကိုပြန်ထွက်ချမယ်လို့ပြောဆိုတိုင်ပင်ရတယ်အချင်းကလာက1969ခုနှစ်အေဘီလာနှောင်းပိုင်းကလာဖြစ်တာကြောင့်ကောင်းကင်ပြင်ပေါ်မှာမိုးသားမိုးရေတွေကွာကြားရှိတယ်ကောင်းကင်ပြင်ပေါ်မှာရှိနေတဲ့လာရောင်ကလင်းတကာမိတ်တလဲဖြစ်တယ်လာဆန်းစားဖြစ်တာကြောင့်လာကထောက်ဝက်တာရှိတာကြောင့်အလင်းရောင်ကလည်းအာမကောင်းလာသေးဘူးတရားမဲတိုက်ခတ်နေတဲ့လေကြောင့်လေလှိုင်းချက်ခွက်လေးတွေကရောနှောပြီးလှိုင်းချို့ရှိတယ်ဒေါက်တာမင်းထင်ကျော်တို့ဆက်လေးပေါ်မှာတော့လူဝင်အားကောင်းရုံမကပဲနဲ့လက်နက်တွေလည်းပြည့်စုံပွားလာတယ်ဒေါက်တာမင်းထင်ကျော်ရဲ့စီမံနဲ့တင်းမောအင်ဂျင်ဆက်နဲ့တက်မဆရာတွေကိုအကောင်းဆုံးဖြစ်အောင်စီမံထားကြတယ်ဆက်လေးပေါ်မှာတော့ဥပန်ကောင်ဒေါက်တာမင်းထင်ကျော်နေမောင်စော်တီငမဲအောင်ကြော်စော်တို့ဖြင့်ဆက်လေးကျွမ်းကျင်တဲ့လူသမားတွေရေချောင်းနဲ့ရင်ကုန်ကျွမ်းကျင်သူတွေပါပါလာတာကြောင့်ဆူဆူပေါင်း15ရောက်ခန့်ပါလာတယ်။ဒေါက်တာမင်းထေကျော်ကတကယ်လို့တဆေသိမောနဲ့ရင်ဆိုင်တွေ့ရင်တော့မိတို့မိပုံပြုတ်လောက်ရမယ်ကိုပါတပါးတည်းမှာကြထားတယ်။သူတို့ဖက်ကပင်လယ်နဲ့အဆန်နာမှာရှိတဲ့ကဝေမော်လို့နာမည်ကြီးတဲ့နေရာနဲ့အနီးဆုံးနေရာရောက်အောင်မောင်းသွားကြတယ်။အဲ့နေရာက
နေမောင်တို့လေနေမြုပ်ပြက်စီးခဲ့တဲ့နေရာနဲ့လည်းမဝေးလာဘူးဆရာဒီနေရာကကျွန်တော်တို့လေနဲ့တိုက်မိခဲ့တဲ့နေရာနဲ့တိတ်မဝေးတော့ဘူးတက်စီတင်မော့ကိုမြင်ရတာဒီနေရာတဝိုက်ပဲကဝေမောင်နဲ့ရောအတော်ဝေးတာနေမောင်မဝေးတော့ဘူးဆရာနောက်ထပ်နာယူဝက်လောက်ဆက်မောင်းသွားရင်ကဝေမောင်ရှိတဲ့နေရာကိုရောက်နိုင်တယ်ဒီတက်ခံနေချိန်ဆိုရင်တော့ကဝေမောင်ရှိတဲ့ပင်လယ်ဘက်ကဝဲဟိတန်နဲ့ကြာရနိုင်တယ်ဒေါက်တာမင်းထညော်ကခေါင်းငိမ့်ပြပြီးတော့အဝေးကြီးမှန်ပြောင်းတဲ့ပတ်ဝန်းကျင်ကိုမျက်ချီမပြအောင်ကြည့်နေတယ်။ဒါထက်ကိုနီမောင်တို့တွေ့လိုက်တော့ကတဆေတင်မောကမေးရောင်တွေလင်းထင်နေတာပဲလား။ဟုတ်တယ်ဆရာ။ဒီလိုဆိုရင်တော့တူလာရင်အဝေးကလေးကလှမ်းမြင်နေတာပေါ့နော်။အဲ့လိုပြောပြီးတော့ပင်လယ်ပြင်ပေါ်မှာဆက်ကိုလျှော့ထားပြီးရေစင်းနဲ့တူအလိုက်တိတ်မြောင်းချရင်လည်းအခြေအနေကိုစောင့်ကြည့်နေကြတယ်။ဒေါက်တာမင်းထညော်ကဆက်ခန်းမှာရှိနေသူတွေနဲ့တမကန်ခန်းမှာရှိနေသူတွေကိုအရေးကြောင်ပေါ်လာပါကအစင်းတွေဖြစ်စီရမှာကြားထားတယ်။သူတို့စီးလာတဲ့ဆက်လေးကဥထံဖုန်ရှင်ပိုင်ဆိုင်တဲ့ဆက်လေးများတဲ့ကဆက်အင်အားအကောင်ဆုံးနဲ့ကြက်ခိုင်မှုကောင်းတဲ့ဆက်လေးတစ်စမယ်။ခေါ်လာတဲ့တင်မောသားတွေကလည်းပင်လယ်တွေ့ကြုံများပြီးတော့ဖျက်လက်တွေ့ကြသူတွေအချိန်ကတဖြည်းဖြည်းနဲ့ညနေပိုင်းကိုရောက်လာပြီ။လာရောက်မရှိတော့တာကြောင့်ကောင်းကင်ဘီတစ်ခုလုံးကြေအောင်နေတဲ့သာမှုံဝဝဖြစ်နေတယ်။မကြခင်မှာဒီရေပြတ်တက်တော့မှမလို့တောင်ဘက်ကလေတိုက်လာတယ်။အဲ့ခါမှာတော့ရေကြချိန်ဖြစ်တာကြောင့်လှိုင်းနဲ့လေနင်းချင်းဆိုင်တွေ့ပြီးတော့လှိုင်းလုံးတွေပို့ချလာတယ်။ပုံဝန်းကြီးတစ်ပွိုင်းမှာတော့လှိုင်းပုတ်တန်တွေကလွဲပြီးတခြားမြေတီထံမှာမချဘူး။ဒီအတက်ချိန်ကြီးရောက်တော့မှရုတ်တရက်လေချိန်သွားတာကြောင့်လှိုင်းခတ်တန်တွေကလည်းတဖြည်းဖြည်းရောက်ကြသွားတယ်။အဲ့ခေတ်မှာတော့ပင်လယ်ပင်တစ်ခုလုံးရုတ်တရက်တိတ်ဆိတ်ငြိမ်သက်သွားတော့တယ်။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ကဝေမောဆော့ဇလန်လေးအပိုင်း၃ဒီမှာနေပြီးဆုံးပါပြီ။နားထောင်သမိတ်ဆွေများလည်းကိုယ်စိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။